ရေဘေးဒုက္ခကြုံတွေ့နေရတဲ့ဒေသတွေမှာကုန်စည်စစ်ဆင်မှုမပြတ်တောက်အောင်အတွက်အဝေးပြေးကုန်ကားတွေကိုပြေးဆွဲပေးနေတယ်လို့မြန်မာနိုင်ငံအဝေးကုန်စည်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်များအသင်းကပြောပါတယ်။ဥညင်ငယ်ကပေးပို့ထားတာပါ။မြန်မာနိုင်ငံဒေသတော်တော်များများမှာမိုးအဆက်မပြတ်ကြွာသွန်ပြီးရေကြီးအရှန်တာကြောင့်ပြည်내တိုင်းဒေသကြီးတို့မှာရေဘေးဒုက္ခနဲ့ကြုံတွေ့နေရပါတယ်။
ပါနိုင်ငံအထက်ပိုင်းမှာလည်းရေကြီးမှုတွေဖြစ်နေတယ်ဖြစ်နေဖြစ်ဖြစ်ပင်ဖြစ်ညာတော့လဲပေါ့လေအဲတွားနေတဲ့ကားတွေကတော့တွားနေကြတာပဲတွားနေကြဆိုဥပမာပေါ့ကျွန်တော်ရေကြီးရေရှမ်းတဲ့ဒေသမှာအဲဟိုစားဦးနေပေါ့ကျွန်တော်လမ်းပန်းစစ်တမ်းကိုပြတ်တောက်သွားမှာဆိုလို့ရှိရင်အဲ့ဒေသလူတွေစားဝင်နေပါညာဒီခိတ်တာတွေအများကြီးခက်ခဲတွေဖြစ်လာနိုင်တယ်လေ အခုလက်ရှိမြန်မာနိုင်ငံအထက်ပိုင်းမှာရေကြီးနေတယ်အရေးမကြီးတဲ့ဒေသအထိကားသွားတယ်သွားပြီးတော့အဲ့ဒေသကနေခြားပြီးမှတဆင့်ပေါ့နော်ဒီလိုသွားကြတာတွေရှိတယ်ပေါ့သို့တော်လည်းပြောလို့ရတာကတော့ကျွန်တော်တို့ကုန်စည်စီးဆင်းမှုနည်းနည်းတော့နေကွေသွားတာပေါ့အဲအဲ့ဒီသဘောလေးတော့ရှိတာပေါ့ကျွန်တော်တို့ကဒီကိုနေမော့တဲယူပို့ဆောင်ရေးလုပ်တယ်ဆိုတဲ့အခါကျတော့ကုန်တွေပွဲစားများရဲ့ကုန်စည်စီးဆင်းမှုအယော
ကျွန်တော်တို့ကမူကြောင့်မြေချောင်းရဲ့ပါဝင်ဒီရပါတက်လာကြောင့်မြန်မာပြည်နေရာအတော်များများရဲ့ကြီးမှုတွေဖြစ်ပေါ်ခဲ့ပြီးနောက်ဆက်တွဲအနေနဲ့ပြည်သူတွေအတွက်စာဝတ်နေတဲ့ကျမ်းမာရေးကိစ္စတွေခက်ခဲနေကြပါတယ်ဒီနေ့မှာတော့မနစ်ကတည်းကမူကြည့်တာကြောင့်ကုန်စည်စစ်မှုအခြေအနေကလည်းရောကျသွားပါတယ်။ဘယ်နဲ့ဒီနေ့မှာထူးခြားတာဒီရပိုင်းလေးတင်ကိုလေကျွန်တော်တို့ကလည်းဘာပဲပြောပြောကုန်တွေပ
युद्धान ले रे चनो जाने रा उमावा गुल लशी तो हैं भावे पे पे चनो मुसे सोले टरोली हो कंडीशन से मुझ नेवारे लशी बो जो है ना चनो रो यो लंता आरे पे डिया रो तो आने जाती रा उमा मॉल में लोटी तामियो मानले नरका चनो डी नाउपे सोलिशन चनो न्यारी ताबोली और टेक टेम याउटे चनो सगाई डाइन उप तोने कारी तोने जा पड़े ऐरो जो आये नो ओ चों जो आये नो ने ली बो खूबे नेटे साइन डिवेन्ने मा ने ली जो ने ले लो चलो जा पड़े सो ऐ जुलाई ना तुमसे ये ने ने ठीक यशी डाले सेंस यार ले जा रो पिने ने टाइम कुना कुमा ये बेटे तो खाते बांग तो तेरी को लाओ शिवी ये बेचां ते संधू उये Sekarang dah ini dah jadi, macam kau ini dah jadi ni, jangan pinai dulu. Tapi apa biar ni cakap dia di dalam sih, nengen orang tempat orang, jualan tongsetian ni jadi soalnya cina lagi barai, jangan orang ni kebakar.